ကျွန်တော်ဒီနေ့ပြောပြမှာဒီခုတလောပေါ့နော်ဂျီဘုတ်ကနေပြီးတော့အဲ့ဒါတက်နေတာပေါ့အဲ့ဒါတက်နေတာလေးတခုပြောပြမယ်အဲ့ဒါအလုံးတိုင်းတက်တာလားဆိုတော့မဟုတ်ဘူးတချို့ဖုန်းတွေမှာတက်တာကျွန်တော်ဖုန်းဆိုရင်လည်းလို့ပဲဂျီဘုတ်အဲ့ဒါတက်တယ်ဘာအဲ့ဒါတက်လဲဆိုတော့စာရိုက်လို့ရှိရင်ကျွန်တော်တို့ဂျီဘုတ်ကိုအများနဲ့သုံးတယ်ပေါ့နော်ဂျီဘုတ်သုံးလို့ရှိရင်ဒီနားလေးမှာကဘာလုံးလေးရှိတယ်ဒီကဘာလုံးလေးက language chain လို့ရတယ်ဗျာဒါပေမဲ့အခုဘာမှရှိမနေတော့အဲ့တော့ language chain ဘယ်လို chain လဲဆိုတော့ space bar ရှိအင်္ဂလိပ်ဆိုတဲ့စာကိုနှိပ်လိုက်လို့ရှိရင်မြန်မာလိုအဲ့လိုမြန်မာလိုရိုက်ချင်ဒီမှာသွားရိုက်ရတယ်ဆိုတော့အဲ့လိုရတော့အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးကျွန်တော်တို့အရင်သုံးနေကြအတိုင်းပဲဒီနားလေးမှာကဘာလုံးလေးရှိတယ် language chain လို့ရတယ် language switch key ပေါ့ဗျာအဲ့လိုဟာတွေကပျောက်နေတယ်ဟောသူက update ဖြစ်သွားလို့ပျောက်တာလားဘယ်လိုပျောက်တာလဲတော့မပြောတတ်ဘူးပေါ့နော်တချို့ဖုန်းတွေမှာအဲ့လိုမျိုးအဲ့ဒါလေးတွေတက်နေတယ်သုံးလို့မရဘူးဟာဂျီဘုတ်ကသုံးမရတော့မြန်မာသာမရတော့လို့လောက်ပါအောင်ဆိုပြီးဒါလောက်ကြရတယ်လည်းရှိတယ်အဲ့တော့အဲ့ဒါလေးကိုဖြည့်ရှင်းတဲ့နည်းကိုကျွန်တော်အခုပြောပြမယ်အဲ့တော့ဂျီဘုတ်ကိုသွားမယ်ပထမဆုံးဟောဒီမှာဂျီဘုတ်မှာအင်္ဂလိပ်နဲ့မြန်မာကျွန်တော်တို့ရိုက်မယ့်ဘာသာနှစ်ခုရှိတယ်နော်အဲ့ဒါမှာဘယ်နေရာကိုသွားမလဲဆိုတော့မှာ preference ဆိုတာလေးရှိတယ်မှာဒီနားလေးမှာ preference ဆိုတာနေမယ်အဲ့ဒီမှာ language switch key ဆိုတာရှိတယ် change language with a dedicated key တဲ့ this hide the emoji key တဲ့ဒီမှာ emoji key ကိုဖျောက်ပြီးတော့ language switch လုပ်တဲ့ဟာလေးဖျောက်ပေါ်ပြီးမယ်တဲ့ဒါလေးကိုတွားပြီးတော့အုံမေးလိုက်မယ်နော်အဲ့ဆိုရင်စာပြင်ရေးကြည့်မယ်ဟောဒါဆိုရင်ဒီမှာဒါလေးပြင်ရပြီနော်ခုနလိုမျိုးဒီအောင်တကူတော့တော့ဖိနေကြမလို့တော့ဘူးမ language switch လုပ်တဲ့ကောင်လေးပေါ်လာပြီနော်အဲ့ဆိုရင်အားလုံးအဆင်ပြေသွားပြီတချို့ဖုန်းတွေမှာဖြစ်တာနော်ဖုန်းတိုင်းတော့မဖြစ်ဘူးကျွန်တော်ဖုန်းလေးတွေမှာဖြစ်လို့ထားပြီးတော့ပြန်ပြီးစမ်းကြည့်ရတာအားလုံးအဆင်ပြေကြပါစေ